ไม่ตัวสิ้นใจจ้าก็แต่ชิงกันนี่บาบาโอ้ชิงไล่เมย์สุดแล้วดับไม่ตายเลยอยู่ตามหมู่เลยคงอยู่ได้นี่แหละเมียเวรีจ้าได้นูบิญว้าวนอนิมัสกูตู้เยฟันจีซาอีเตียวก็ติ้ง20รันเซ็งโอ้ละส่องไปดิบีดูဖြစ်ပါတယ်ไม่เลยเนาะอาจารย์ดีๆก็นี่สิ่งนี้ဝင်มั้ยกูหน้านี้มาดิกระบอกนี้อ่ะล่นนี่เหรออ่ะเนี่ยลาဝင်มั้ยဆိုစဉ်းစားရတာပတ်တန်ချင်းကနေပါပါဟိုရှင်းလိုက်မယ်ဆိုတော့ပြည့်ရတော့ကြောင့်မို့လေလောက်ဝက်လက်စားတွေမဝက်ဘူးတပွင့်ဆိုတော့ပြီဒါကျွန်တော်တို့အဲလာပါပြီဟော तू หน้าเนี่ยအရန်လိုက်တယ်เนาะ तू စပင်းကြီးဒီဇိုင်းနေပေါ့เนาะလိုက်ဖက်တယ်အရန်ရှုပ်ရှုပ်ရှုပ်ရှက်လည်းမရှိပါဘူးเนาะ तू လည်းပြောထားတယ်ပေါ့เนาะဒီလောက်ဝက်လက်စားတွေ तू အရန်ကြီးမစင်ဘူးပေါ့เนาะဒီစိတ်တပွင့်လေးပဲ तू ထည့်ထားတယ်ပေါ့เนาะရှင်းရှင်းလေးနဲ့စိတ်ကလည်းအကြီးကြီးမဟုတ်ပါဘူးเนาะကနာဘူးစင်ဒီတော့ကြာတော့ fancy လေးတွေပဲပါတော့ဟောအရင်တော့ fancy ပဲ fancy ပန်းနေအာနာပဲဟာဆင်းလိုက်ပြီတကယ်ဖြစ်တာပါအာကတော့ခိုင်းမရှိဘူးမင်းသူပတ်စံရှင်းခါနေမှာနော်သူပတ်စံထုံနေသူပတ်စံနဲ့သူရှင်းမလို့ထုံနေတာအဲ့ဖျက်နေထုတ်ပြီးအပေးခါနီးကြမှာမရှင်းဘူးလားမရှင်းအန်တီကနောက်ကနေဟာမီးရောက်ပါတယ်ဟာတော့အားရှင်းမယ်မင်းမရှင်းဘူးမရှင်းဘူးမဲအေကိုရှာတွေ့တယ်သားနေတာရောသားလိုက်ပါလေအတင်းရှင်းတာနော်အန်တီကใช่กุยเลยก็ดิไถ่ตั้นชวยบะยิงมาบลอลีลาได้ใส่เหมือนบลอลีใส่ผู้ใส่เหมือนผู้ลาดาเว้ยดังแม้ดิยောက်တော့มันช่องตาอามาอีรู้ตู้อเมรู้ยောက်นี่ล่ะยောက်เนี่ยมันช่องตาอามาเนี่ยไม่ทีนเอาอย่างเงี้ยเปาะแล้วเปาะเลยโหวันแล้ววันตาบาเลยไอ้ prefect ก็ประมาณซุงปีดิเลสองเลยเปาะเลยวะเนาะจนเราทีนเราตําโบจี้ดิเลสองกูยีญุ่นน่ะทีนมาเลยเนาะกูตะมาตู้หน้าเนี่ยเลยยันไล่เลยเนาะရှင်းနေတာเจซุเลยยันติมมาเลยไอ้มันช่องตาอามาอีอเมยันเจซุติมมาเลยတော့မမျောလဲတာဘူးအဲမမျောလဲတာဘူးအဲ့ဒါနဲ့လေအဲ့ဒါနဲ့ဒူးတော့ပါဘူးဆိုပြီးမှ secret တခါရေးပြီးဘလော့ထဲမှာထည့်ရိုက်လိုက်တယ်ကောင်းပြီလက်အမေ secret တခါရေးပြီးဘလော့ထဲမှာထည့်ရိုက်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီလက်ဆောင် surprise ပေးတဲ့ဟာကိုသူကဒီဗီဒီယိုရိုက်တဲ့အထဲမှာပေါ့နော် secret တခါရေးပြီးမှပေါ့နော်ဇလန်းပေါ့နော်ရေးတဲ့ဟာပေါ့နော်ဘလို့ထွက်လာမလဲတော့မသိဘူးနော်ထွက်လာတဲ့ဒီခါကျရင်ကျွန်တော်တစ်ခေါက်ပြန်ကြည့်အောင်နော်သူချက်ချင်းပေါ့နော်ရေးလိုက်တဲ့ဟာထဲမှာတယ်နဲ့တားရဲ့ရိုးသားမှုလည်းဂုံပြူတဲ့အနေနဲ့အမေကဝယ်သေးတယ်โยธาหมู่ก็กုံပြုတဲ့အနေနဲ့ဝယ်ပေးတာတဲ့ဝန်တာစီရနော်โยธาหมู่ရဲ့ရလက်ပေါ့သူပြိတ္တကအားပေးနေရတဲ့ဆိုင်မိသားစုတိုင်းဝိုင်းကဝိုင်းပြီးကိုအားပေးနေရဆိုအဲ့လိုမျိုးခံစားရတယ်ဗျကြားတယ်နော်အားလုံးပဲပြိတ္တဆိုရဲခံစားချက်မျိုးထက်မိသားစုလိုမျိုးခံစားချက်နဲ့ပို့ပြီးတော့ခံစားရတယ်လို့ပြောတယ်ပေါ့နော်အဲ့ဒါဟုတ်ပါတယ်နော်အားလုံးဒီ comment တွေမှာကြည့်တယ်ဆိုရင်လည်းအားလုံးကတကယ်ပဲကိုမောင်လို့ကိုအကိုလို့ပေါ့နော်တကယ်ကိုရဲ့ဆွေမျိုးသားချင်းလို့အားပေးကြတော့တွေ့ရတယ်ပေါ့နော်တားလေးပြင်လို့ဆိုတော့အာတားလေးဂယူးဆိုင်ပါကျမယူဂယူးဆိုင်ပါအမားနဲ့အောင်နေပါတားလေးဟိုမဟုတ်တိုင်းမလုပ်နဲ့တော့အရင်မတောင်းနဲ့အဲ့လိုမျိုးပြောတာပေါ့ဟာဖန်တွေကဆုံးမမှာတော့တည်ကြတယ်ကျွန်တော်ရဲ့ channel ထဲကဒီအနော်ရဲ့ fan တွေရောဘာတွေဆုံးမကြလဲတော့မသိပေါ့နော်ဆုံးမမယ်လို့ထင်ပါတယ်ပေါ့နော်အဲအနော်မပြောနဲ့ကျွန်တော် channel မှာအနော်ရဲ့ဗီဒီယိုတစ်ခုခုတင်လို့အဆင်မပြေတာရှိနေအောင်မကျွန်တော်ရဲ့ဒီ messenger မှာလာပြီးတော့ပေါ့နော် comment တွေရေးပြီးမှပြင်ပေးဖို့ပေါ့နော်တကယ်ဘယ်လိုမှလဲမိသားစုပုံစံလေးတွေတွေ့ရတယ်ပေါ့နော်ကျွန်တော်လည်းတနိုင်ဆုံးတော့ပြင်ပေးပါရအောင်နော်ဟုတ်အရင်တော့ fancy ပဲ fancy အရင်တော့ fancy ပဲအခုစိန်ကပထမဆုံးကြည့်ဖြစ်မယ်တဲ့ဟုတ်ဒါထိတ်တက်ရွှေပင်ရင်ကလည်းဘလော်လေးမောင်လေးရိုက်ပြီးပါဆိုလာကန်လန်းနေအဲ့တော့ကျွန်တော်လည်းလာပြီးရိုက်ဖြစ်နေတယ်ဒီမှာစိန်လေးဝယ်အာမလုံးဝမတင်တော့ဘန်ချောင်းသားမကြီးအမေအားဒီလိုဝယ်ပေးလိုက်တော့လေပြောပါတယ်မန်းချောင်းသားအမရဲ့မိကတော့အဲပထမဦးဆုံးတော့တရင်ကျွတ်မှာဆိုအမေကိုကြောက်မယ်အမေကိုကြောက်ဖို့ကတော့စိတ်ထဲမှာအမြဲတမ်းရှိတယ်တရင်ကျွတ်ရောက်ကနေဆိုအမေကိုကြောက်မယ်ပြီးရင်ကြောက်တဲ့နဲ့လူကြီးသူမှပတ်ပြီးကြောက်မယ်ပတ်ပြီးကြောက်မယ်မပိုးပတ်တောင်းမယ်ကဲအားလုံးပဲတရင်ကျွတ်ရောက်တော့မယ်ဆိုတော့အားလုံးပဲအနောက်လိုမျိုးပေါ့နော်အာကြောက်ရရှိတာကြောက်ပြီးတော့ရရရှိတာလည်းရကြပါတော့တကယ်ပဲပေါ့နော်အခုလိုမျိုးယူသားစူးစားတဲ့ကောင်းလေးတယောက်ပေါ့နော်အခုလိုမျိုးပရိသတ်တွေဝိုင်းချစ်တယ်သူရဲ့ fan တွေဝိုင်းချစ်တယ်ဆွေမျိုးတွေလို့အတိုင်းဝိုင်းနေလို့ပေါ့နော်ဝိုင်းချစ်တယ်ဟာမြင်ရတဲ့ခါမှာတကယ်ပဲဝမ်းသာပါတယ်နော်ကျွန်တော်တို့လည်းအခုကျွန်တော်ဆိုလဲသူရဲ့ဗီဒီယိုတွေကိုတက်နိုင်သလောက်တော့စူးစမ်းပြီးတင်ပေးနေတယ်ပေါ့နော်နောက်ထပ်ကျွန်တော်တို့ဗီဒီယိုတစ်ခုကြည့်အောင်ဒီညမှာလုပ်မဲ့အဆီဇင်တစ်ခုကိုကြီးညာထားတဲ့ဟာပေါ့နော်မင်္ဂလာပါခင်ဗျာဒီနေ့စက္ကန့်နေ့ညနေမှာကျွန်တော် Nobel Bar နဲ့ Hello Bar မှာတဲ့ဖြောပြမယ်လေးကိုနိုင်အောင်နားထောင်ကြဖို့လေအားလုံးဖြစ်ပေါ်တယ်ခင်ဗျာလိမ့်စာလေးရတော့ဒီမှာပါကဲပြိတ္တကြီးဒီမှာပြထားတဲ့လိမ့်စာတိုင်းပဲဒီညနော်အခုညတွားပြီးတော့အပေးလိုက်ကြပါအောင်နော်အမဘယ်လိုဖြောပြမလဲတော့မသိဘူးအာကျွန်တော်လည်းဒီ
Facebook တို့ YouTube ကနေမှာเนาะသူရဲ့ live ပေါ့เนาะ live video တွေတွေ့ခဲ့တယ်ဆိုရင်ကျွန်တော်ဒီ channel ကနေကျွန်တော်ပြန်လဲပြီးတော့ share ပေးပါမယ်သူရဲ့လှူရှားမှုသတင်းတွေသူရဲ့အမှုပြန်လှူရှားမှုသတင်းတွေပေါ့เนาะတက်နိုင်ဆုံးပေါ့เนาะ update ဖြစ်အောင်လို့ကျွန်တော် channel မှာလည်းတင်ပေးနေတာဖြစ်တဲ့အတွက်ဒီ channel မှာလည်းလာရောက်ကြည့်ရှုနိုင်ပါတယ်เนาะဒါကတော့ခုန live တွင်သားတဲ့ဟာပေါ့เนาะကျွန်တော်နှစ်ပုတ်တင်ထားခဲ့ပြီအခုခဏလေးနားထောင်ကြည့်အောင်เนาะကျွန်တော်သူရဲ့live မှာ guitar tv ဆိုတဲ့အတန်ကိုပေါ့သဘောကျခုနားထောင်နေတာနိုင်မယ်เนาะလုံးဝကြည်လင်ပြီးတော့ပေါ့အတန်လုံးဝရှင်းနေတယ Okay ကျွန်တော်ဒီလောက်မှာပဲရက်လိုက်ပါမယ်เนาะဘာလို့လဲဆိုတော့ကျွန်တော်ရှေ့မှာပေါ့เนาะသူဒီ live လွှင့်ထားတဲ့ဟာအပိုင်း1အပိုင်း2ဆိုပြီးကျွန်တော်တင်ထားခဲ့တယ်ပေါ့เนาะအဲ့တော့သူ့ရဲ့တချင်တွေတွားပြီးမှဒီရှေ့မှာတင်ထားတဲ့ video နှစ်ပုတ်မှာလည်းတွားပြီးအားပေးကြပါเนาะဒီနေ့ဒီမှာဒီ video ကိုအရေးပေါ်လုပ်လိုက်ရချင်းအကြောင်းရင်းကတော့ဒီစိတ်ဆန်းနေသူ့လက်ဆောင်ပေးရတာပေါ့เนาะကျွန်တော်လည်းဝမ်းသာတယ်ပရိသတ်တွေလည်းအားလုံးဝမ်းသာမယ်လို့ထင်နေပေါ့เนาะအဲ့တော့ကျွန်တော် channel ကနေဒီအနောက်ရဲ့လှူရှားမှုသတင်းတွေအနုပြန်လှူရှားမှုသတင်းကိုတင်နေကြအတိုင်းပဲပေါ့เนาะတင်ပေးနေတာဖြစ်တဲ့အတွက်ပေါ့เนาะအခုလိုမျိုးဝမ်းသာစရာသတင်းတွေ့တဲ့အခါမှာလည်းကျွန်တော်ကတင်ပေးခြင်းဖြစ်ပါတယ်ပေါ့เนาะအလုံးပဲနောင်နဲ့အတူဝမ်းသာနိုင်မယ်ပီတိဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်ကဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะကျွန်တော်နောက်ထပ်သတင်းအစ်တွေတွေ့တယ်သူရဲ့ live show တွေ live ဒီသချင်းတွေပေါ့เนาะကျွန်တော် online မှာတွေ့ခဲ့တယ်ဆိုရင်ပေါ့เนาะအရင်ဦးဆုံးကျွန်တော်ဒီ channel ကနေပြန်လဲပြီးတော့ share ပေးပါမယ်လို့เนาะ